မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီနေ့ကမောင်ကဖက်ဆရာများအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဒီစင်မလနဲ့ဆက်သုံးရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေထဲကစိတ်ဝင်စားစရာအကောင်းတဲ့သတင်းတွေကိုဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်မဆုစုစွင်နဲ့အတူကျွန်တော်နေလင်းအောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ကိုနေလင်းအော
ဒီမှာတော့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 ဒီမှာတ
ဒီတရင်သာမှာဖော်ပြထားတဲ့တရင်တဘို့ကျွန်တော်ဖတ်ပြခြင်းပါခင်ဗျ။မတ်လ9ဒီတဲ့စာသင်ကာလတိုးလိုက်ခြင်းကိုမြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကကန့်ကွက်ဆိုပြီးတော့ဒီမှာလည်းရေးသားထားပါတယ်။ဒါတော့ကျွန်တော်တို့အချိန်ကပညာကျောင်းများမတ်လ9ဒီကျောင်းတက်ရကျောင်းတက်ရတိုးလိုက်ခြင်းကိုတဲ့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကကန့်ကွက်ကြေညာသည့်အချ
democracy สนิทเนี่ยทูทองนี่แหละเฉยมาเนี่ยตะทินษาเนี่ยเปี่ยวตัวจีนอ่ะเนี่ยอัมบตันวันนั้นเสียกองจองตะทินมีเดียกองซีองค์กระเปี่ยวจ้าสุอยู่ดิมาတော့ยีตาท่าပါတယ်ခင်ဗျဒါတော့ကျွန်တော်တို့မြန်မာနိုင်ငံမှာတဲ့ဒီမိုကရေစီစနစ်ထူထောင်နေတဲ့အချိန်မှာတะทินษาများตะทินมีเดียများเปี่ยวตัวจีนอ่ะเนี่ยอัมบตันวันนั้นเสียกองเนี่ยလို့မြန်မာနိုင်ငံตะทินมีเดียกองซีองค์กระဟန်တာဝီဦးအောင်ကျန်ကပြောဆိုလိုက်တာလည်းဖြစ်ပါတယ်
မြန်မာနယ်ပြည်ပနိုင်ငံတနိုင်ငံဖြစ်တဲ့ဂမ်ဘီယာတို့တရားဝင်ဥပဒေအကြောင်းအရနိုင်ငံတကာဆက်ခွန်ပေါ်တွင်အမှုအခင်းဖြစ်သည့်အကြောင်းကိစ္စပေါ်လာပြီးတဲ့နောက်စီးလုံးညီညွတ်ရေးဟူသည့်ခေါင်းဆောင်ဟာမြန်မာပြည်သူများ၏အသိစိတ်ထင်မှာထင်ထင်ရှားရှားဖြစ်ပေါ်စေခဲ့သည်ဟုထင်ပါသည်ဆိုပြီးတော့ဒီမှာအီဒီတာအစရှိထားပါတယ်။ဟုတ်ကဲ့။အာရှဒေသ၏နိုင်ငံကြီးများဖြစ်သည့်တရုတ်၊အိန္ဒိယတို့နှင့်ထိစပ်နေုံသာမကလူဦးရေပောက်ကွဲမှုနှုန်းပြင်းထန်ပြီးရွှေ့ပြောင်းအခြေစားမှုနှင့်ပတ်သက်တဲ့ပြဿနာများစွာနှင့်ရင်ဆိုင်နေရသည့်ဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးနှင့်လည်းအိန္ဒိယရှင်ဖြစ်လာသည့်ကတကြောင်ပြည်တွင်းစစ်နဲ့ရှုပ်ထွေးလာတဲ့နိုင်ငံရေးပြဿနာများပြည့်နေနေသည့်ကတကြောင်အာဆီယံနိုင်ငံများနဲ့ရှင်နေရင်လည်းဖွံ့ဖြိုးမှုနောက်ကျအောင်ဆင်းရဲမှတက်နိုင်ရန်ခေယခေစစ်ကြိုးပမ်းနေရသည့်ကတကြောင်ဤတစ်ချိန်မှာဆိုလို့ရှိရင်မြန်မာရင်ဆိုင်လိုက်ရတာဟာနိုင်ငံတကာဖိအားမှာကြောက်ခမန်းလိလိကြီးမားသည်ဟုပြောရမည်ကိုမြင်းနှင်းရလန်ဆိုင်သည့်တဖော်မျိုးတို့လည်းများစွာတက်ရောက်သည်ဟုပြောရမည်ဖြစ်ပါသည်ဆိုပြီးတော့ဒီမှာရေးသားထားပါရှင်ဟုတ်ကဲ့ပါခင်ဗျာအမှန်ပြောရလျင်ရင်းဖိအားများကြောင့်နိုင်ငံသားများတနည်းအားဖြင့်တိုင်းရင်းသားညီကိုမောင်နှမများကြားမှာစေလုံးညီညွတ်မှုအရေးကြီးသည်ဆိုသောအသီးစိတ်တဲ့နိုးကြလာခဲ့သလိုတရားဥပဒေစိုးမိုးရင်းနဲ့ဥပဒေနဲ့အညီပြုမူနေထိုင်ရေးဆိုသည့်အသီးစိတ်လေးပုံမမြင့်တက်လာခဲ့သည်ကိုယုံကြည်ရမည်ဖြစ်ပါတယ်ဟုတ်ကဲ့ပါနိုင်ငံသားများလည်းဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံသားများ၏ရပိုင်ခွင့်တာဝန်တို့ကိုကွေးပြားစွာသိရှိနားလည်စေရန်စ조사ရမည်ဖြစ်ပြီးတော့မိမိတို့အခွင့်အရေးကိုရှိုးဖောက်မှုမိမိတို့အပေါ်မှာစော်ကားဖိနှိပ်မှုအစိုးရတာဝန်ရှိသူများကဖြစ်စေနိုင်ငံရေးပါတီများကဖြစ်စေစီးပွားရေးလုပ်ငန်းတစ်ခုကဖြစ်စေဥပဒေနဲ့အညီပြုမှုဆောင်ရွက်ခြင်းမရှိသည့်တို့ကိုလူမှုရေးအရာတော်၎င်းဥပဒေအကြောင်းအရာတော်၎င်းပြန်လည်တုံ့ပြန်ခွင့်ရှိပြီသည်ဆိုပြီးတော့ဒီမှာရေးသားထားပါတယ်ရှင်ဟုတ်ကဲ့ပါဥပဒေဆိုဒီမှာလည်းအုပ်ချုပ်ရေးတာဝန်ရှိသူများကအုပ်ချုပ်ခံပြည်သူတွေကိုထိန်းကွက်ရန်တက်တက်အသုံးပြုရသည့်အုပ်ချုပ်ရေးသောကိရိယာတစ်ခုမဟုတ်ပေအုပ်ချုပ်ခံပြည်သူများ၏ဥပဒေနဲ့မညီပြုမှုဆောင်ရွက်မှုများကိုလည်းအုပ်ချုပ်သူအစိုးရကဥပဒေအကြောင်းအရပြန်လည်ထိန်းကွက်တုံ့ပြန်ရမည်အခွင့်အရေးအညီအမျှပေးသောစည်းမျဉ်းစစ်ကတ်များဖြစ်ပါတယ်တဲ့ရခိုင်အာဏာရှင်ဆင်သောအုပ်ချုပ်မှုလက်ထက်ကဥပဒေဟာဆိုလို့ရှိရင်အုပ်ချုပ်ခံပြည်သူတွေကိုဖိနှိပ်ထိန်းချုပ်ရသည့်အုပ်ချုပ်ရေးကိရိယာသုံးပစ္စည်းတစ်ခုတစ်ပွဲဖြစ်ခဲ့သည်မဟုတ်ပါလောဒီမိုကရေစီခေတ်မှာဆိုလို့ရှိရင်ရင်းအချက်ကိုနိုင်ငံသားတိုင်းကနားလေသဖို့ပေါက်ထားရင်အရေးကြီးလာပြီသည်ဆိုပြီးတော့ဒီမှာအီဒီတာရေးသားထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာများစွာအရေးကြီးသည်မှာလည်းလွတ်လပ်ပြီးတရားမျှတမှုရှိရှိဥပဒေအတိုင်းစီရင်ဆုံးဖြတ်ရသည့်တရားရေးမန္တရားအခန့်ကဏ္ဍပင်ဖြစ်ပါတယ်။ဥပဒေပြုလွတ်တော်တွင်မှလွတ်တော်ကိုယ်စားလှယ်တဦးဖြစ်စေ၊အုပ်ချုပ်ရေးနေပင်မှာအစိုးရဝန်ကြီးတဦးဖြစ်စေ၊ပြည်သူတဦးဖြစ်စေ၊ဥပဒေဖောက်ဖျက်ကျူးလွန်မှုတစုံတရာရှိလာပါကမိသူကိုမစိုးကြောသားရင်သားမခွဲခြားပဲမိသူတဦးတယောက်ဖွဲ့စည်းဩဇာလွှမ်းမိုးမှုဆွတ်ဖက်မှုများမရှိပဲ
ဥပဒေအတိုင်းစစ်ဆေးကြားနာစီရင်ဆုံးဖြတ်နိုင်ရေးမင်ဖြစ်ပါတယ်ဆိုပြီးတော့ဒီမှာရေးသားထားပါတယ်ဟုတ်ကဲ့ပါနောက်ဆုံးဒီမှာအေဒီတာရေးသားထားတာကတော့မြန်မာနိုင်ငံတွင်နိုင်ငံတွင်ပြည်မှုကျူးလွန်သူစစ်ဖက်နဲ့အရေးဖက်ပုဂ္ဂိုလ်များအားလုံးကိုတရားစီရင်နိုင်သည့်စနစ်ရှိကြောင်းနိုင်ငံတကာတရားခုံရုံး ICJ မှာအလုံးအသိပင်ဖြစ်တော်လေယနေ့အချိန်မှာစပြီးတော့တရားဥပဒေနဲ့အညီပြုမှုနဲ့ထိုင်လို့တော့နိုင်ငံသားများပါဝင်သည့်လူ့အဖွဲ့အစည်းပေါ်ပေါက်ရေးနဲ့တရားဥပဒေအမှန်တကယ်စိုးမိုးရေးအတွက်တင်းတင်းဆုံးမှပေးနိုင်သည့်ခေါင်းဆောင်များနဲ့စနစ်ကောင်များအထုလိုအပ်နေပြီဖြစ်ကြောင်းသတိပေးလို့ရင်ဖြစ်ပါသည်ဆိုပြီးတော့ဒီမှာအေဒီတာရေးသားထားပါတယ်ရှင်ဒါကြတော့ဒီမြန်မာနိုင်ငံအနေနဲ့ ICJ မှာပေါ့နော်ဒီတရားရင်ဆိုင်ပြီးတဲ့နောက်ပိုင်းမှာဒါဖြစ်လာတဲ့အကြောင်းအရာတွေဒါကြောင့်ဒီလိုကိစ္စတွေရှိလာတဲ့အတွက်ပေါ့နော်ဒါမြန်မာနိုင်ငံမှာ ဥပဒေနဲ့အညီနှစ်ထိုင်ရဲ့လူ့အဖွဲ့အစည်းဖြစ်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းကိုဒီမှာအေဒီတာထောက်ပြထားတာပေါ့နော်ဟုတ်ကဲ့ပါအကိုဟုတ်ကဲ့ပါကျွန်တော်အဲ့ဒီနောက်မှာတော့ 7 day daily သနဝိုင်းရှိရတွင်ကျင်းပရန်ယမနေ့၌သဘောတူညီခဲ့သည်တဲ့အမျိုးသားပြည်နယ်သစ်မြေကြီးနှင့်ငញ្ញန်ရေးဘူဌာနအနာပီစီကိုယ်စားလှယ်များနှင့်အန်စီအေလက်မှတ်ထိုးဆယ်ဘွဲ့ကိုယ်စားလှယ်များဒီဇင်ဘာ22ရက်ကရန်ကုန်မြို့၌ငါးနာရီကြာတွေ့ဆုံဆွေးနွေးပြီးနောက်အထပ်ပါတိုင်းသဘောတူညီခဲ့တာဖြစ်ပါတယ်။ GICM စီဝေးကိုတဲ့စန္ဒဝိုင်းရဒုတိယအပတ်အတွင်းကျင်းပမည်ဖြစ်၍GICM စီဝေးတွင်လည်းဆွေးနွေးမိအကြောင်းအရာများတဲ့GICM စီဝေးအပြီးတဲ့ဆက်လက်ဆောင်ရွက်မိငញ្ញန်ရေးလုပ်ငန်းစဉ်များ GICM စီဝေးတယောက်မိအပြည့်ရဲ့အဖွဲ့ခေါင်းဆောင်များ၏ပြည်တွင်းခင်းစဉ်လမ်းကြောင်းများကိုတဲ့အသေးစိတ်ညှိနှိုင်းခဲ့ကြောင်းအပြည့်ရဲ့ဆယ်ဘွဲ့၏ညှိနှိုင်းရေးအဖွဲ့ခေါင်းဆောင်ဘူမူကြီးစုံငင်းကပြ
နှစ်ဖက်သဘောတူညီသည့်အတိုင်းGNCM အစည်းအဝေးကျင်းပနိုင်ရေးကြိုးပမ်းရန်တိုက်တွန်းပြောကြားခဲ့ပါတယ်အစည်းအဝေးအပြီးတွင်ရှင်းနေချုပ်ဦးထွန်းထွန်းဦးကတိုင်းနာလက်နက်ကိုင်အဖွဲ့ခေါင်းဆောင်တဦးချင်းစီကိုလိုက်လံနှုတ်ဆက်ကားတဲ့သဘောတူညီချက်ရရှိရန်ဆွေးနွေးခဲ့ရတဲ့ကျေးဇူးတင်ကြောင်းနဲ့ပြောဆိုသွားပါတယ်တဲ့နှစ်ထောင်ဆယ်ရှစ်နှစ်ကုန်ပိုင်းကလေးကတဲ့ငញ្ញိုင်းလုပ
ဒီမှာဒီအစည်းအဝေးတွေတက်ရောက်မိဖြစ်ကြောင်းတဖက်နိုင်ငံရဲ့ကန်ယူနဲ့အာဆီအက်ဆက်တို့ဒီဆိုရနဲ့တဖွဲ့ချင်းဆွေးနွေးမိဖြစ်ကြောင်းနှစ်ဖက်ကိုယ်စားလှယ်များရှင်းပြထားပြီးဆိုပြီးတော့ဒီမှာ 7 day daily သတင်းစာမှာသူကရေးသားဖော်ပြထားတာတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါကကြတော့ဒါငင်းချင်းနဲ့ပတ်သက်ပြီးတော့ဗောနော်ဆွေးနွေးဝင်ကျင်းပါမယ်အကြောင်းလေးပေါ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ရှင်ဒါဒုတိယသတင်းတစ်ပုဒ်အနေနဲ့တော့ဒီ daily level မှာပါဝင်တဲ့သတင်းလေးကိုပြောပြပေးပါမယ်daily level ရဲ့စာမျက်နှာ3မှာရေးသားထားတာပါရှင်ဟုတ်ကဲ့ပါခင်ဗျာဒီမှာသတင်းကောင်းစင်ပေးထားတာကတော့ နေပြီးတော့ရန်ကုန်နဲ့မန္တလေးမြို့ကြီးသုံးမြို့တို့တွင်စမတ်စီတီအကောင့်ထေဖော်မှုလုပ်ငန်းများစတင်ဆောင်ရွက်နေပြီဖြစ်ကြောင်းပြည်ထောင်စုဝန်ကြီးပြောကြားဆိုပြီးတော့ဒီမှာရေးသားထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာမြန်မာနိုင်ငံမှာရှိတဲ့နေပြီးတော့ရန်ကုန်မန္တလေးမြို့ကြီးသုံးမြို့မှာစမတ်စီတီအကောင့်ထေဖော်မှုလုပ်ငန်းတွေကိုမြို့များ၏လိုအပ်ချက်များအပေါ်မှာအခြေခံပြီးတော့စတင်ဆောင်ရွက်နေပြီဖ
ဒီနေ့ကတော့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 
비 칼라로 칼라시 에야 시멘게냐 예쇠 디사우 베신 피짱 띠야바레 오케바 အင်းရလွဲဆက်အရအများဆုံးဖြစ်သည့်နေပြည်တော်ရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးမှာဆိုလို့ရှိရင် 2018-2019ဘဏ္ဍာရေးနှစ်မှာပြည်ထောင်စုရန်ပုံငွေကျပ်ဆက်5ဘီလီယံအငှားအင်အားခံပေါင်း810ထပ်မှန်တည်ဆောက်ထားခဲ့ပြီးတော့2019-2020ဘဏ္ဍာရေးနှစ်မှာဆိုလို့ရှိရင်နေပြည်တော်မှာအခန့်ပေါင်း130ထပ်မှန်တည်ဆောက်သွားပြီဖြစ်ကြောင်းဒါအခြားတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့များအနေဖြင့်လည်း နိုင်ငံဝန်ထမ်းအငှားအင်အားစီမံကိန်းတွေကိုတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့ရန်ပုံငွေဖြင့်ဆောက်လုပ်ဖြစ်စည်းပေးလျက်ရှိပြီးတော့
ဒီမှာကျွန်တော်တို့ကအင်ခဲများရှားထားပေးရေးကိုတာဝန်ယူဆောင်ရွက်ပေးရရှိကြောင်းဒီမှာဒုတိယဝန်ကြီးကပေါ့နော်ဆက်လက်ပြီးတော့ပြောကြားထားတာပဲဖြစ်ပါတယ်။နောက်ဆုံးဒီမှာရေးသားထားတာကတော့ဆလုံးရေးဝန်ကြီးဌာနမြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနမှာနိုင်ငံဝန်ထမ်းများအပါအဝင်ဝင်ငွေနဲ့ပြည်သူများအတွက် ဝေယူနိုင်စွမ်းရှိမိအယောင်အင်အားများကိုနှစ်ထောင်စစ်ခုနှစ်မှာနှစ်ထောင်စစ်ကိုခုနှစ်အတွင်းရန်ကုန်မန္တလေးနေပြီးတော့ねအခြားမြို့ကြီးများမှာစုစုပေါင်းအင်ခန်၁၄၁၆ခန်တိဆောက်ရောင်းချက်ပေးလျက်ရှိကြောင်းအတွုံးနှုတ်သက်တာဒီနဲ့နှစ်ရှင်အင်အားငွေ၈၀နှစ်နဲ့ရှိတ်ဆက်ဝေယူနိုင်ရန်စီစဉ်ပေးလျက်ရှိကြောင်းဆောက်လုပ်ပြီးဒါတန်ဖိုးနေတန်ဖိုးတင်တိုက်ခတ်များနဲ့နိုင်ငံဝန်ထမ်းများ
ဒီအကောင့်တွေပေါ်နေတယ်လက်ရှိမှာဆိုလို့ရှိရင်လေဒါလူရေတို့ပေါ်လာတဲ့အရာအင်အားလိုအပ်ချက်တွေရှိနေတယ်ဒီဘက်မှာအစိုးရအနေနဲ့ပေါ့နော်ဒါအင်အားစီမံကိန်းတွေ ဖော်ဆောင်နေပြီးတော့ပေါ့เนาะဒါအင်ယာတွေကိုဒါရစ်ကြအောင်စံမျိုးတွေနဲ့ရောင်းချပေးနေတယ်ဆိုတဲ့အကြောင်းလေးကိုဒီမှာသတင်းမှာရေးသားထားတာပါရှင့်ဟုတ်ကဲ့ပါခင်ဗျကျွန်တော်အဲ့ဒီနောက်မှာတော့ကျွန်တော်နောက်ထပ်တစ်ပုတ်အနေနဲ့စံတော်ချိန်သတင်းစာမှာဖော်ပြထားတဲ့သတင်းတစ်ပုတ်ကိုကျွန်တော်ဖတ်ပြချင်ပါတယ်ခင်ဗျဟုတ်ကဲ့ပါစပါးစင်းနှုံးနဲ့9သိန်းတက်မှတ်ထားပြီမဲ့လဲ
ရှစ်တောင်းနဲ့အများဆုံး၄သိန်း၁တောင်းလောက်သာရောင်းချနေကြရပါတယ်အပြေကမရကြပါဘူးလို့တိုက်ကြီးမြို့နယ်ဒေသခံတောင်လူတို့ဦးကပြောဆိုခဲ့ပါတယ်မြန်မာနိုင်ငံတောင်လူလယ်သမားနေအခမ်းအနားကိုတိုက်ကြီးမြို့နယ်ရွှေကြိုးပြူခမ်းမနိုင်ဒီဇင်ဘာ၂၂ရက်နေ့ကကိုးနိုင်ကိုကပြုလုပ်ခဲ့ရာတက်ရောက်လာသည့်ဒေသခံတောင်လူများထိုကဲ့သို့ပြောဆိုခဲ့ခြင်းဖြစ်ပါသည် တောင်လူလယ်သမားများအခွင့်အရေးကာကွယ်ရေးနှင့်အကျိုးစီးပွားမြင့်တင်ဦးဆောင်အဖွဲ့မှအခြေခံရည်ညွှန်းစကားဈေးနှုန်းကိုကျပ်9သိန်းပြီးပြီးခဲ့သည့်အောက်တိုဘာ15ရက်ကတင့်မြင့်နှောင်း2019ပြည့်ထုတ်ပြန်ကြေညာခဲ့ခြင်းဖြစ်ပေမဲ့တောင်လူလယ်သမားအနေဖြင့်ကြက်3သိန်းကျော်ပြင်းရာရောင်းချနေရခြင်းဖြစ်ကြောင်းပြည်သူလွှတ်တော်တောင်လူလယ်သမားနှင့်အလုပ်သမားရေးကကော်မတီတို့တိုင်ကြားလေ့လာမှုများရှိနေကြောင်းထို့သို
ရာကြောင်း တိုင်ကြလာခြင်းဖြစ်ကြောင်းနဲ့ကော်မတီအနေဖြင့်ဒေသအဓိပါကွင်းစင်စစ်ဆေးမှုမှာပြုလုပ်ခဲ့ကြောင်းပြည်သူလွှတ်တော်တောင်သူလက်သမားနဲ့အလုပ်သမားကြီးကကော်မတီဥက္ကဋ္ဌဦးကျော်မင်းကပြောဆိုခဲ့ပါတယ်တဲ့နောက်ဆုံးတစ်ပိုက်မှာရေးသားထားတာအားလုံးတောင်သူလက်သမားနေ့အဖြစ်နဲ့အကျိုးစီးပွားကာကွယ်မြင့်တင်ရအတွက်အနည်းဆုံးကြံ 9သိန်းတက်မှတ်ပေးမယ်တဲ့တောင်းလို့စဘာဈေးနှုန်း9သိန်းတက်မှတ်ပေးမယ်တဲ့တောင်းသူလက်မားတွေကအခုလက်ရှိရောင်းနေတာတော့3သိန်းကျော်ကျော်4သိန်းအစွန်းမြလောက်ပဲအဲ့လောက်ပဲရတယ်ဆိုပြီးတော့သူကဒါကိုပြောဆိုထားတာဖြစ်ပါလေခင်ဗျာဟုတ်ကဲ့ပါအစိုးရကဒါတက်မှတ်ပေးထားပေးမယ်တောင်းသူတွေကတော့ဒါအပြေးဝမရနိုင်သေးတဲ့အနေနဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရှင်ဒီကနေ့ရွေးချယ်ထားတ
ဒီကတွန်းကတော့ကတွန်းဆရာအေးခိုင်ကပုံဖော်ထားတဲ့ကတွန်းလေးပါဒီဗက်တိုးရီးယားအမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ကတွန်းဆရာကရေးသားပုံဖော်ထားတဲ့ကတွန်းလေးပါရှင်ဆူစားပေးကြပါဦးရှင် ဟုတ်ကဲ့ပါခင်ဗျာဒီကတွန်းလေးနဲ့ဒီမာရင်ရန်နာဝင်ပြပါခင်ဗျာဒီဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်